ဒါဒီမပြည့်ကျက်သေးတဲ့အတွက်စာမျက်နှာ29မှာပါဝေဒနာနဲ့အနတ္တဆိုတဲ့စာလေးကိုဖတ်ကြားရင်းရှင်းလင်းတင်ပြမှာဖြစ်ပါတယ်။စာမျက်နှာ29ဝေဒနာနဲ့အနတ္တချမ်းသာဆင်းရဲဆိုသောဝေဒနာကိုငါပိုင်လို့မရပါဘူး။အာယုံကောင်းတဲ့တွေ့ပါကချမ်းသာသောဝေဒနာဖြစ်၍အာယုံဆိုးတဲ့တွေ့ပါကဆင်းရဲသောဝေဒနာဖြစ်၏။ချမ်းသာဆင်းရဲလို့ဒီမိမိအလိုတိုင်းဖြစ်သည်မဟုတ်အာယုံအကောင်းဆုံးနှင့်ကြုံတိုင်းသူသောသူဆောင်ဖြစ်ပေါ်နေသောအကြောင်းအကျိုးတရားများသာဖြစ်ကြပါသည်။အကြောင်းအကျိုးများသာဘတ်စကားစီးပြီးရင်ပတ်စံပေးရတဲ့အကြောင်းကြောင့်ဝန်ဆွေးဝင်စည်းဝင်ရသည်။တက္ကစီများစီးပါကလည်းပတ်စံပေးရတဲ့အကြောင်းကြောင့်မိမိသွားလို့ရာဝန်ဆွေးဝင်ရတဲ့အကျိုးဖြစ်သည်။ကားတစ်စီးကိုလလဟားစီးပါကလည်းပတ်စံပေးရတဲ့အကြောင်းကြောင့်လလဝန်ဆွေးဝင်အကျိုးများသာဖြစ်သည်။သို့သောတိတ်တရာပေး၍ကောင်းဝင်စီးလိုက်ပါကပတ်စံပေးရတဲ့အကြောင်းကြောင့်အုံဆွေးပေးရတဲ့အကျိုးများလို့မယူဆနိုင်တော့ပဲငါကားဖြစ်နေ၏အမှန်မှာအကြောင်းအကျိုးများတာဖြစ်ပါလေအိမ်ဆိုတာလည်းနေခွင့်ရလို့ရယုံရတာဖြစ်ပါလေဆရာပြောပြကိလေသာသဒ္ဒါပဲကိလေသာသဒ္ဒါကဆရာပြောချင်တာကဒီဘတ်ကားဆက်ပြီးတော့ဝေဒနာလေးကိုပြောပြအရင်တော့ဒါလေးပြောချင်အကြောင်းကျိုးဆိုဘတ်ကားစီးတာလေဘတ်ဆန်ပေးတဲ့အကြောင်းကြောင့်ကိုတွားလို့ရလေကိုသူခီးကွာဝေးတယ်တွားလို့ရတုံးဆွဲပေးရအကြောင်းနဲ့အကျိုးဒါပေမဲ့ဘတ်ကားစီးတာကိုကျွန်တော်ဘလို့မသိတာအကြောင်းနဲ့အကျိုးလို့မသိဘတ်ကားစီးတာကိုအကြောင်းနဲ့ဘတ်ကားစီးတာကိုမျိုးရိုးဘတ်ကားတွားနေတာဘတ်ကားနဲ့တွားပေါ်ကွာဆိုဘတ်ကားစီးတာကိုဒီတဲ့လောကတော့လည်းမသိတာဒါပေမဲ့ဓမ္မအမြင်နဲ့ကြတော့အကြောင်းနဲ့ဘတ်ကားစီးတာလေအကြောင်းနဲ့အကျိုးလို့မသိလို့တရားမသိကျွန်တော်ကတရားဆိုတာဝိထေတယ်ဘတ်စကားစီးတာလေဒါပေမဲ့ကျွန်တော်ရိုးရိုးတန်းတန်းတန်းအမြင်ဘတ်စကားစီးတယ်လို့ပဲသိတာဒါပေမဲ့ဓမ္မအမြင်ကြကြည့်လို့ရှင်ဘတ်စကားစီးတာကိုပဲတရားကြီးကတသက်ရှိနေတာမဟုတ်ဘူးဘတ်ဆန်ပေးလိုက်တဲ့အကြောင်းကြောင့်ဒီဘတ်စကားကိုစီးပွင့်ရတဲ့အကျိုးအဲ့ဒါတရားပဲဒါပေမဲ့ကျွန်တော်ကအဲ့ဒါကိုတရားမထင်ဘူးဟုတ်ပြီတိုက်စီနားစင်လဲတိုက်စီကိုပတ်စံပေးတဲ့အကြောင်းကကိုသွားကျင်တဲ့နေရာကိုတွားလို့ရတယ်အကျိုးတစ်ခုဖြစ်တာအကြောင်းအကျိုးအဲ့ဒီမှာကံကြီးကိုတလားကားသုံးလိုက်ဒီတလားပတ်စံပေးတဲ့အကြောင်းကြောင့်ဒီတလားသုံးဆွဲကိုရတဲ့အကျိုးအကြောင်းအဲ့ဒီကားကိုငါကားလို့အဲ့ဒါကိလေသာကင်းနေတာအဲ့မှာကိလေသာကင်းမှမသိတာကမောဟဖြစ်သွားတာအဲ့ဒီမှာကမောဟပြဿနာကကျွန်တော်ကမောဟကိုအဲ့လိုမသိတာအမှန်တော့အဲ့ဒီရုပ်နဲ့ကိုယ်ကလည်းရုပ်တယ်လေဘတ်စကတ်ကလည်းရုပ်တယ်လေဘတ်စကတ်ကရုပ်လာနန်းလားရုပ်ပါဩဘတ်စကတ်ကခွေးရယ်အခုတော့ခွေးပါပေါ့ခင်ဗျာတော့အဲကောင်တွေပါနေတဲ့ဆိုတော့ဖြစ်နေနော်အရင်တော့ပါလူတွေတိုးစဲကချွေးတော့လေနာနာဘတ်စကတ်နဲ့အဲ့လိုပြောနေရတယ်နော်အခုတော့ဘတ်စကတ်အဲကောင်တွေပါနေတဲ့ဆိုတော့နန်းတော့အဲကောင်ပါဖြစ်လေเออคนคนน่ะบาติละเว้ยเอ๊ะเอ๊ะว่ะเหรอยกป่ะยกอ๋อนี่โนโนบาติอู้เลยเออพี่ท้าว่าเราเสียอ่ะเบเนียจิติไอ้หลุซินซาหลุเราเตียาด้วยไอ้หลุแต่กูပြောนี่ไหนเว้ยสุบပြောเนี่ยดิตะบางวานี้กูเว้ยกูซินซาတော့บ้ามาสุบပြောนี่ล่ะปกูเล็กตุ้ยจ้าจ๋านี่ซินซาหลุပြောเออเออดิบัสกาซีดาเว้ยดิเราอ่ะอาจารย์อโจหลุไม่ติหลุတရားမသိတရားမသိတော့ကိလေသာကကိလေသာပါမလန်းမသိဘူးကိလေသာမပါမလန်းဘူးအဲ့တော့အခုလို့ဘတ်စကားစီးတာအကြောင်းအကျိုးပဲလို့သိလို့ရှိရင်ကိုကသိတရား150တားဝယ်လိုက်ဝယ်လိုက်လို့ရှိရင်လည်းစိတ်ထဲမှာမလိုပဲပေါ်တယ်ဆိုသိတရား150ပြည့်တဲ့အကြောင်းကြောင့်ကိုသုံးဆွဲလို့ရတယ်အကျိုးပဲဆိုတော့ငါကားလို့မယူတော့အဲ့လိုပတ်စံတကူမလိုချင်တဲ့ပြန်ရောက်လိုက်တော့ပြီးသွားတာပဲပဲပစ္စည်းပြည့်တဲ့အကြောင်းကြောင့်ဘက်ဆန်ရတဲ့အကျိုးပဲ။ဒါဆိုအကြောင်းအကျိုးဆိုတော့ဘက်စကောင်းကိုထားတဲ့စိတ်ကလည်းအကြောင်းအကျိုး။ဒိုင်စီငါးစီတဲ့စိတ်ကလည်းအကြောင်းအကျိုး။ကန်းစင်းကိုတလားငါးစီလည်းအကြောင်းအကျိုး။ဘက်ဆန်ပေးပြီးဝယ်စီလည်းအကြောင်းအကျိုး။ငါးပိုင်တယ်လို့ယူလာ။အဲ့ဒီအကြောင်းအကျိုးလို့ပြောတဲ့ငါးပိုင်တယ်လို့ယူလိုက်လို့ဘာဖြစ်သွားလဲ။ကိလေသာဖြစ်သွားတာ။ရပြီနော်။ Okay ။ဝိညာဉ်ကတော့ရတယ်ကျွန်တော်ဝေဒနာတော့ကြားဖို့လေဝေဒနာဆိုမှတ်တာဘာပဲရတယ်ချမ်းသာဆင်းရဲပဲရတယ်ဒါပေမဲ့ကျွန်တော်ကဝေဒနာကိုဘယ်လိုမသိရဘူးချမ်းသာ
စင်းရဲလို့မသိပဲနဲ့တိုက်တီကားတွေနဲ့ရှိမှချမ်းသာတယ်ကဲနဲ့နေရင်စင်းရဲစားစရာမရှိမှစင်းရဲနေစရာမရှိမှစင်းရဲအဲ့လိုပဲသိတယ်ဆရာပြောပြမယ်လွယ်လွယ်လေးတရားသိတာဘယ်လိုသိတော့လဲချမ်းသာစင်းရဲဆိုတာဝေဒနာပဲမှတ်တယ်မချမ်းသာစင်းရဲဆိုတာဝေဒနာပဲချမ်းသာခြင်းလားပဲချမ်းသာခြင်းလားပြောချမ်းသာခြင်းလားစင်းရဲခြင်းလားအဲဆိုစင်းရဲခြင်းလားလေးပါမှာဆိုချမ်းသာခြင်းလားဟုတ်လားခင်ဗျာထိုးရတယ်ဟုတ်လားအဲချမ်းသာခြင်းလားဆိုချမ်းသာခြင်းလားစင်းရဲခြင်းလားဆိုမှမချမ်းသာခြင်းလေဆိုစင်းရဲတာပါလာမှာတကယ်လန့်တာဟုတ်လားလူရဲ့သဘောကဒီလိုပဲဟုတ်လားနော်အဲအဲ့လိုဖြစ်တာဘာလဲလူလည်းသိလားရေတော့ရွာပြန်မှာလေဒီကမိမမကြောက်တဲ့လူတွေနေတယ်ဒီကမိမကြောက်တဲ့လူတွေနေဆိုတော့အမှသူကမိမမကြောက်တဲ့လူတွေကနေတယ်ဘာဖြစ်လို့လဲအိတ်ကမိမမှားလိုက်တယ်လေအဲ့လိုဖြစ်တယ်စဉ်းစားတဲ့လေခြင်းမရှိဘူးပြောပြတယ်အဲ့တော့ဝိညာချမ်းသာစေဆိုတာဘာပဲဖြစ်တော့ဝိညာလည်းဖြစ်ဝိညာလည်းချမ်းသာစေရဲ့ဆက်ပြောမယ်အားလုံးကလောကမှာတဲနေနေစင်းရဲတယ်လို့မသိဘူးလားမသိပါဘူးအဲ့ဒါသူများပြောလို့မှတ်ထားတာတဲနေနေစင်းရဲတယ်အမှန်ကတဲနေနေလို့လူတွေသတ်မှတ်ချက်တိုင်းစင်းရဲတာမဟုတ်ဘူးတဲနေနေရင်ဒုက္ခဝိညာပေါ်လို့စင်းရဲတာနော်ဒုက္ခဝိညာဉ်ပေါ်လို့စင်းရတာလို့မသိဘူးတဲနဲ့နေလို့ဝါးတဲ့နေနေလို့စင်းရတာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့လေဘီချ်တွေပင်လယ်ကမ်းတွေတွေဝါးလေးနဲ့တော့ဘယ်သူလို့လေးစောင့်ရတာကဘာတက်ကဲကောင်းကျိုးလေးတွေဝင်ဟုတ်လားဒီလိုရအိတ်ကြာမဖြစ်တော့နေခြင်းပြန်ရောအဲ့ဒါတဲနဲ့နေစင်းရလို့မနေပါနဲ့လားမဟုတ်ဘူးအဲ့လိုလေးနေတော့အခါကျတော့ချမ်းသာလို့ဒါမှလေလေးတစ်ခုနဲ့နေရတာကောင်းလို့ဘန်ဘူးဟောက်စ်တွေပဲဖြစ်ကုန်ကြမယ်နော်ဒါကျွန်တော်တို့ကဘုရားချမ်းသာလာလို့ဒီကတဲနေနေလို့ဆင်းရဲတာမဟုတ်ဘူးတဲနေနေဒုက္ခဝေဒနာပေါ်လို့ကျန်းနေရမယ်ဘုံမလို့နေနေမလို့ကြီးဖြစ်မယ်ဘုလို့ဒုက္ခဝေဒနာပေါ်လို့ဆင်းရဲတာသူကတော့ဒုက္ခဝေဒနာပေါ်လို့ဆင်းရဲတာလို့မသိဘူးတဲနေနေလို့ဆင်းရဲတိုင်းနေနေလို့ချမ်းသာမဟုတ်တိုင်းနေနေလို့ဒုက္ခဝေဒနာပေါ်လို့ချမ်းသာတာအခုချမ်းသာခြင်းလားဆိုချမ်းသာခြင်းလဲလို့ဆရာဥပမာလေးပြောပြဒါကတကယ်တရားဆိုတာတိုင်းသိတာဒုက္ခဝေဒနာပေါ်ရင်ချမ်းသာတယ်ဒုက္ခဝေဒနာပေါ်ရင်ဆင်းရဲတယ်ဘာလို့တစ်သေးလို့ခေါ်တာတော့တော့မှသူကဒီစီးဥစ္စာပြည့်စုံဒုက္ခဝေဒနာပေါ်တာများလို့ဘာလို့ဆင်းရဲသားလို့ခေါ်တာတော့သူကဒီပစ္စည်းအတိတ်မပြည့်စုံတဲ့ခါမှာဒုက္ခဝေဒနာပေါ်တာများလို့အမှန်တော့အားလုံးကဒုက္ခဝေဒနာလည်းကောင်းတဲ့အရာတွေပေါ်တယ်ဒုက္ခဝေဒနာလည်းပေါ်တာပဲကျွန်တော်တို့သိသွားတာဘလို့သိတာဒုက္ခဝေဒနာပေါ်တဲ့အချိန်မှာနာမည်ပေးလိုက်တာဆရာတကယ်ပဲဒုက္ခဝိညာဉ်ပေါ်တဲ့တိတ်စည်ရတာဘာလို့ထိုင်တဲ့ယုံနဲ့ကိုပဲဘာလို့လဲထိုင်တယ်ထားတဲ့ယုံနဲ့ကိုပဲထားတယ်သွားတဲ့ယုံနဲ့ကိုပဲသွားတယ်အဲ့ဒီယုံနဲ့လိုက်ဘာလို့ကငမ်းမဲ့ပြေးတယ်ကိုကစားသမီးနဲ့တွေ့တော့ဘိကအဲဘိကယုံနဲ့ကြီးတယ်ကိုဘိကနဲ့တွေ့ရောကိုကသားသမီးယုံနဲ့ဖြစ်တာအဲ့ဒါဘာနိုင်မရသားသမီးကိုကိုနဲ့ပြောကိုကညီဖြစ်နေတာကိုညီလို့ညီယုံနဲ့ကိုဘာလို့ညီကိုညီနဲ့ပြောပါတော့ကိုကကိုယုံနဲ့ကိုကတဝဲနဲ့တော့ပါမဆရာကဆရာယုံနဲ့ဆရာနေနေဖြစ်တယ်စိတ်ကပြောင်းတယ်စိတ်ရောယုံရောပြောင်းတယ်ကိုယ်ဆရာနဲ့ပြောပါဟာငယ်ကကြောက်နေရလေဆရာမဘုံတွေထောက်ခံတာဆိုအာသူကြောက်နေတော့ကိုယ်စိတ်ရောကိုယ်ယုံရောဟာတဝဲစိတ်ဖြစ်သွားတာပဲတဝဲယုံအဲ့ဒီယုံနဲ့ကိုယ်ပဲပါတဝဲဩယုံနဲ့ပြောင်းနိုင်နေမယ်လိုက်ပြောင်းတယ်အဲ့တော့ကိုယ်ဒုက္ခဝိညာဉ်တွေဘာဖြစ်လဲတစ်သေးဖြစ်တယ်ဒုက္ခဝိညာဉ်ပေါ်တဲ့ယုံနဲ့ပါတော့တစ်သေးဒုက္ခဝိညာဉ်ပေါ်တဲ့ယုံနဲ့ပါဆရာကိုယ်လည်းတစ်ထည့်ဖြစ်လိုက်စဉ်းစားဖြစ်လိုက်ပဲမြဲလားမြဲပါဘူးကျွန်တော်ပြောပြအဲ့လိုလည်းမသိရောဆရာအနေနဲ့ဒီဇလန်းလေးပြောပါလေရုပ်ရှင်ရဲ့တလို့ပဲဆရာကြီးဒုက္ခလို့ပလော့လို့ပါတကယ်ချင်းရှိရဲ့ဒါခင်တယောက်ကချမ်းသာရဲ့တယောက်ကစင်းရဲ့အဲ့တော့သူကအဲ့လိုကြီးတတ်မှတ်ထားတာပဲသူကစင်းရဲ့လို့ဒီကောင်စင်းရဲ့ပုတ်ဘူးအဲ့ဒီမှာတကယ်ကြီးကကားနဲ့လာကောက်ပြီသူ့တကယ်ကြီးစင်းရဲ့ကောင်လာကားပေါ်တဲ့ဆိုဟောကားပေါ်တက်လိုက်ကားပေါ်တက်လိုက်တဲ့ဒီကောင်ကထိုင်ရတယ်အဲကောင်နေတဲ့ကားမအစ်ချေပါပဲချမ်းသာမောင်းလဲမောင်းမောင်းရောက်ပြီဘေးက boss ပဲစိတ်ထဲကဒါပေမဲ့ तू ကဘယ်လိုလဲငါဆင်းရဲတယ်ငါတကယ်ကြီးချမ်းသာတယ် तू ကဆင်းရဲတယ်လို့အမြဲဆင်းရဲတယ်လို့ယူထားတာလေအမြဲဆင်းရဲနေတာမဟုတ်ဘူးသူကဝိညာဉ်ပေါ်တဲ့အချိန်မှာပဲချမ်းသာအဲ့ဒီမှာတစ်သေးပဲ
ဘုရားတကယ်တကယ်ကားမောင်းဖို့နေရတယ်လေသူက driver ဖြစ်နေတယ်ဘုကောဘော့ဒါပေမဲ့ကျွန်တော်တို့အဲ့လိုအမြဲတမ်းကြောင်းနေတယ်လို့အဲ့လိုများသိလို့ရှင်စိတ်ကြကြဆရာလို့ရှင်ငါစည်ရင်းသားဆိုအားငယ်ကြလည်းမရှိဘူးကျွန်တော်တို့ကအားလုံးကဒီလိုပဲကြောင်းနေကြတာပဲဆိုဘာမှဆွေးနေကြမရှိတော့ဘူးတထင်းဆိုပြီးလည်းဆွေးကြပြီးလို့စည်ရင်းသားဆိုပြီးလည်းဆွေးကြပြီးဒုက္ခဝေဒနာပေါ်တဲ့ချိန်ချမ်းသာတာပဲဒုက္ခဝေဒနာပေါ်တဲ့ချိန်စည်ရင်းသားသင်္ခါရကလည်းမြင်လို့ရဲ့ဆိုပါဗျာအဲ့ဒါကအနတ္တလို့ခေါ်တာအတ္တလေးစိရင်းသားသူ့အမြဲစိရင်းတယ်မစိသားဘူးတတိယလေးလေအမြဲတမ်းချမ်းသာတယ်လို့ပဲစိရင်းတာအဲ့ဒါအတ္တကျွန်တော်တို့ကဒီလိုနားလည်ရမှာဖြစ်ပါတယ်အဲ့လိုလည်းသိတော့လေဘာပြောင်းသွားလဲတကယ်သိတကယ်ပြောင်းတတိယလည်းမရှိဘူးစိရင်းသားလည်းမရှိဘူးအဲ့အတ္တလိုဖြစ်သွားတယ်အားလုံးရုပ်တံပဲတတိယလိုစိရင်းသားလိုတကယ်ထင်းနေတာကကိလေသာမှတ်လားကျွန်တော်တို့ကဒီစံထန်းတဲ့ယုံဉာဏ်ဖြစ်ခိုက်ကိုပဲတတိစင်းရတဲ့ယုံဉာဏ်ဖြစ်ခိုက်ကိုစင်းတာတကယ်မြင်သွားတယ်တကယ်ရှိတာတော့မဟုတ်တကယ်ရှိတာတော့ယုံဉာဏ်ပဲရှိတယ်ဆိုတော့ကိလေသာကင်းတာတဲ့တတိမြင်လို့လည်းမပါဘူးစင်းရသားမြင်လို့လည်းနှိမ့်ချမယ်တိတ်ကောင်းတယ်နေရတယ်အဲ့လိုဖြစ်သွားတာဘလူနဲ့မှုလည်းပြောတင်တာပြောတယ်ဆိုတင်တာဆိုရဲလေးစားမှုရှိတဲ့ဂါရဝတရားရှိတဲ့ကောင်းကောင်းမှုတို့ပြောတယ်ဆိုရဲဆက်ဆက်တယ်ဒါပေမဲ့ကိလေသာမရှိဘူးတတိမလို့လည်းဖားနေတဲ့စိတ်မရှိလို့မေတ္တာလိုချင်တဲ့စိတ်လည်းမရှိဘူးစည်ရင်းသားမလို့လည်းနှိမ်နေတဲ့စိတ်မရှိလို့မကြည့်ချင်တဲ့စိတ်လည်းမရှိဘူးတိတ်ကောင်းတဲ့နေရာတဲ့ဘဝတစ်ခုကမင်းကြီးသွားတာပဲနေရာကလုံးပြောက်သွားတာပဲလို့ရှိရင်ဟာသူ့အထက်မသွားရဲပါဘူးမပြောရဲပါဘူးဟာအဲ့လိုတွေဖြစ်နေရောဟာစည်ရင်းတဲ့တိတ်လည်းမသွားချင်ပါဘူးနေချင်ပါဘူးအဲ့လိုတွေဖြစ်နေရောကျွန်တော်စိတ်နေမှာအဲ့ဒါလုံးဝမရှိတော့ဒီလိုကိလေသာကလုံးပြောက်တဲ့ငြင်းငြဲမှုတစ်ခုကရှိပါတယ်ဒီလိုကိလေသာကင်းတော်တယ်ဒီစိတ်တွေအဲ့တော့ဘုရားကိလေသာကင်းတာမဖြစ်ဘူးတော့ဒီလိုဖြစ်တဲ့စိတ်ရဲ့ချမ်းသာမှုလွတ်မြောက်မှုကိုကျွန်တော်တို့မခံစားဘူးမခံစားဘူးတော့ဒီရတာကိုမသိဘူးဒီရတာကိုမသိတော့ဖျားလို့လေကျေးဇူးတရားကောင်းမှမသိဘူးလက်လေးနဲ့လေးလေးနဲ့ခီးရဲ့ချိန်မှာဒီမှာခီးစိတ်လေးမှာဘယ်ကိလေသာမှအဲ့တော့ကိလေသာမရှိတဲ့သဘောတွေကိုနားလည်လာကိလေသာကင်းတဲ့သဘောတွေနော်ဒါကြောင့်မလို့ဒီအကြောင်းအကျိုးဆိုတဲ့အနတ္တလေးကိုသိလိုက်တာနဲ့ကောင်းတဲ့အာရုံနဲ့ပြင်ဒုက္ခဝိညာဉ်ပေါ်တာပဲမကောင်းတဲ့အာရုံနဲ့ပြင်ဒုက္ခဝိညာဉ်ပေါ်တာပဲချမ်းသာစေဘာပဲလို့ဝိညာဉ်ပဲပုဂ္ဂိုလ်မဟုတ်ဘူးလို့ဒီလိုသိသွားဖြစ်ပါတယ်နော်ဟုတ်ပါပြီအဲ့တော့သမဏ29မှာပါခန္ဓာနဲ့အကြောင်းအကျိုးသမဏ29ခန္ဓာနဲ့အကြောင်းအကျိုးမျက်စိနဲ့အစဉ်ကြိုက်ပါကမြင်စိတ်ဒီသူသဘောသူဆောင်ပြီးမရှိရမှအတိတ်ဖြစ်ပေါ်လာခြင်းဖြစ်ပြီးအကြောင်းတရားတို့တွင်မိသောအကြောင်းနှင့်ဝိသောအကြောင်းတွင်ရှိ၏မြင်မှုတွင်မျက်စိနှင့်အစဉ်တိုက်ဆိုင်မှုသည်မိသောအကြောင်းဖြစ်၍အတိတ်မှတန်သည်ဝိသောအကြောင်းဖြစ်၏သို့သောအတိတ်မှတန်သည်ပဓာနာကြပါသည်ဥပမာတန်ပေါ်၍တည်ဆုံးမိသောသူကိုမျက်စိနှင့်အစဉ်တိုက်ဆိုင်ပြီးတော့လေမြင်စိတ်မဖြစ်ပေါ်တော့ပါထို့ပြင်မိဘနှစ်ပါးတွင်တသမိများဝေဝါးခြင်းကိုအကြောင်းအကျိုးအနတ္တအမြင်ဖြင့်လည်းသိမြင်နိုင်ပါသည်ဒီမှာနပါပြစ်ဆိုပေါင်းပတ်မှုသည်ဤသောအကြောင်းတရားဖြစ်၍အတိတ်မှကံသည်ဝိသောအကြောင်းဖြစ်သည်ဤသောအကြောင်းရှိတော်လည်းအတိတ်မှဝိသောအကြောင်းကံမရှိပါကသာသမိမရနိုင်ပါထို့ကြောင့်ဝေခွာလာသောသာသမိသည်သူမိကံအကြောင်းတရားအတိုင်းသူသောသူဆောင်ဖြစ်ပေါ်လိမ့်မည်ဤကဲ့သို့အကြောင်းအကျိုးကိုမသိမြင်နိုင်သောကြောင့်အတ္တအမြင်ဖြင့်လားငါသားငါသမိအမြင်ဖြင့်ခဏခဏငြင်းငြင်းဆွဆွဲလန်းလန်းဖြစ်နေခြင်းဖြစ်ပါသည်သာသင်ကြားရ၌လည်းဆရာတို့သည်သင်ကြားခြင်းဆိုသောအကြောင်းအပြင်ကျေးဇူးပြုကိုမျှတာဖြစ်၏။တပည့်တို့သည်သူတော်ဆူဆောင်မှာသူပါရမီအလိုက်ဉာဏ်များထွက်ပေါ်လာခြင်းဖြစ်သည်။မိမိသင်ကြားသူတို့တော်ခြင်းမဟုတ်ပါ။သင်ကြားခြင်းသင်ယူခြင်းစသောအကြောင်းတရားတို့ပြည့်စုံခြင်းကြောင့်သူတော်ဆူဆောင်တော်ကြားခြင်းနှင့်ကျိုးတရားသာဖြစ်ပါမည်။အကြောင်းနှင့်အကျိုးအကြောင်းဖြစ်လို့အကျိုးဖြစ်တာကတဘာဝ။အကြောင်းချုပ်လို့အကျိုးချုပ်တာကမိယာမှာသမုဒိယဖြစ်လို့ဒုက္ခဖြစ်တာကလောဘသမုဒိယချုပ်လို့ဒုက္ခချုပ်တာကနိရောဓအဖြစ်လောက်တာကကိလေသာခံရတာကယုံဉာဏ်လောက်တဲ့ကိလေသာကသမုဒိယခံရတဲ့ယုံဉာဏ်ကဒုက္ခတတ်ရမှာကကိလေသာတည်ကြတာကယုံဉာဏ်ယုံဉာဏ်အမှန်မြင်တာကမတ်ကတည်သွားတာကကိလေသာကိလေသာတည်တာကဗောဓိမြင်မာရတဲ့နိဗ္ဗာန်ယုံဉာဏ်အသိဉာဏ်ကကုသိဏယုံမာရတဲ့နိဗ္ဗာန်တိယမာကကိလေသာတိကြတာကယုံဉာဏ်ကိလေသာမတည်ပဲယုံဉာဏ်တွင်တည်နေတာကြောင့်အသင်စင်းရဲမဆုံးနိုင်ခြင်းဖြစ်သည်ကိလေသာတည်ရင်အသင်စင်းရဲအကုန်ကြီးပါသည်ထို့ကြောင့်အသင်မမှုခင်ဉာဏ်ပြုပါသည်အာမင်ပါ
တော့ဗာမီအဲ့တော့ဘယ်ရံဆိုဆရာဗာလေးကိုအဓိကထားပြောလဲဆိုအများပြမိသားစုတွေကိုယ့်ရဲ့မိသားစုမှာတာသမီတွေနဲ့ဆိုတာသမီတွေကိုလည်းငါသားငါသမီလို့တအားဆွဲကြပါလေဟုတ်ပါဘူးတာသမီတွေကလည်းသူ့မျိုးစေ့နဲ့သူလာရတာနော်ဗာနဲ့သူလည်းဆိုတော့မချစ်စုဆိုင်ဘလောက်ရေလောင်းလောင်းပေါင်းတင်တင်မျောစာဘလောက်တွေ့တွေ့စိတ်ကြလို့မသိတော့ညာပြောကြတာအဲ့ကျသာသမီတွေကိုကို့အလိုမဖြစ်လို့စိတ်တိုင်းမကြဖြစ်ကြပါအများကြီးကိုကဘာမဲ့လို့ပြီးလို့ရတယ်တော့ခုနကလို့မျိုးစေ့ဆိုင်တယ်လို့ပဲတင့်တော်ရအောင်စုဆုံးမှပြီးတယ်ပညာတွေသင်ပြီးတယ်မကောင်းစိတ်ကကောင်းရန်ညွန်လက်ဒါလို့ပဲလုပ်ပြီးနေတာကျန်တာကလည်းသူသဘောသူဆောင်ဖြစ်တာပဲဆိုရင်ကိုကနေရတာတော်တော်လေးစိတ်အေးတော့တယ်မျိုးရှင်ဒီသာသမီကိုကို့စိတ်တိုင်းမကြတဲ့အတွက်ကိုကစိတ်ဓာတ်ဆင်းရဲပါတယ်လောကအဲ့တော့ဒီအတီလေးတစ်ခုတည်သွားလို့ရှိရင်လောကမှာအော်ကိုယ်ဘက်ကအကြောင်းပြည့်စုံအောင်ကိုသူတို့ကိုတတ်နိုင်သမျှပညာရေးသင်ပေးကိုတတ်နိုင်သမျှအရင်းကြီးထုတ်ပေးဆွဆုံးမှပြေပေါ့ဒါကိုဘက်ကတော်ပြီကျန်တာကသူ့သဘောသူ့ဆောင်ဖြစ်လိမ့်မယ်ဆိုရဲဒီအမြင်လေးတစ်ခုရှင်တအားအေးချမ်းပါလေဘုရားတအားပူတော်ပါလေကျွန်တော်တို့ပြီးပါလေနော်ဒါကြောင့်မလို့ဒီအတ္တနဲ့အနတ္တအတ္တဆိုတော့ကိုယ်လူတိုင်းဖြစ်ချင်တာကျွန်တော်တို့ကမချစ်သူဆိုင်လည်းဗာသိနေတာစိတ်စလုံးသိနေတာမသိပါဘူးသူ့အကြောင်းနဲ့သူ့အကျိုးဆိုရင်ဒီရှုတော်နေကိုတလုံးသွင်းတတ်လာလို့ရှိရင်ကိုယ့်ဘက်ကအကြောင်းတရားတော့မလိဟင်းစေဖြစ်တယ်ကိုပြုတင်တာတော့ပြုပေးလိုက်ကျန်တာကတော့သူ့သဘောသူဆောင်ပဲဖြစ်အောင်မှဖြစ်ပါတယ်နော်ဒါလေးကိုကြာသိသိခြင်းနာပါအကြောင်းနဲ့အကျိုးဆိုရင်ဒီရှုတော်နေနော်ဟုတ်ပါပြီအဲ့တော့အခုဒီဘက်ကလည်းအကြောင်းနဲ့အကျိုးဆိုတဲ့ဟာလေးရလဲဆရာရှင်းပြပြတာဖြစ်ပါတယ်မဟုတ်ဘူးဆရာတော်ကြီးကအသိကူးခင်ဉာဏ်ဥပါအမှန်တော့ကိုယ်စိတ်ကကိလေသာမဥင်ကိုဉာဏ်ဥပါကိလေသာဥနေတရားသိနေဥပါဟုတ်လားကိလေသာဥနေတရားရုပ်နိုင်ကအသိဆုံးမှမဟုတ်ဘူးဒါကြောင့်မလို့ဒီကိလေသာကိုပယ်နိုင်လို့ရှိရင်အသိတွေမရှိတော့ပါဘူးနောက်ဘဝနောက်ကံတာတွေဒါပေမဲ့အသိကူးခင်ဉာဏ်ဥပါဆိုတာလေးလေးကတကယ်တမ်းကျွန်တော်ဆရာတော်ကြီးကပညာရှိပြောတာကိလေသာမကူးခင်ဟဲ့ဟုတ်ပါကျွန်တော်တို့ကိလေသာပဲရင်ဥပ္ပူသွားတယ်တရားလေးကိုနားလည်အောင်မှာဖြစ်ပါတယ်เนาะဟုတ်ပါတယ်အခုစာမျက်နှာ30နှစ်ကိုပြောမှာဖြစ်ပါတယ်စာမျက်နှာ30နှစ်ကအိဆဒုက္ခမတ္တာဆိုရယ်ခေါင်းစဉ်တက်ထားတာပါမင်းဆရာပြောကြပါဝိပဿနာရှုတယ်ဆိုတာဗုဒ္ဓဘာသာရေးဖြစ်တဲ့အတွက်ဘလူတွေပြောကြတယ်ဆိုတော့ဩယုတ်တင်တဲ့နေကိုအိဆဒုက္ခအနတ္တာရှုတယ်ဒါပဲသူကအထူးပြောနေတဲ့ဘလူဝိပဿနာဆိုတဲ့တရားအထုတ်တဲ့လုပ်ငန်းကယုတ်တိနဲ့တူပဲအိဆဒုက္ခအနတ္တရှုတယ်။ဒါပေမဲ့ကျွန်တော်တို့ကဘလို့ပြန်ပြီးတော့မစဉ်းစားတတ်တာလဲမေးလည်းမမေးရပါဘူး။အိဆဒုက္ခအနတ္တရှုလို့အိဆဒုက္ခအနတ္တတည်းဘာဖြစ်ပါလဲ။ဒီကမမေးတတ်ဘူး။ကျွန်တော်တို့ကသူများဘင်းယုတ်တိနဲ့အိဆဒုက္ခအနတ္တရှုတာရှုဖို့ပွားတယ်။ငါကရှုရတယ်ပေါ့။ဘာလို့ရှုရလဲ။ဒီဟာသိရတယ်ကျွန်တော်တို့ကဒီအမဒီပဲနဲ့သူရှုလို့ခိုင်းတော့ကောက်ကလေးလုံးပြောလဲကောင်းတော့ကြားတော့မလို့ချင်ကြတော့ဘာဖြစ်လို့လဲဒီအတိလေးတစ်ခုရရင်ဘလောက်အကျိုးများလဲဆိုတာမသိတဲ့အတွက်အလေးအနက်မထားတော့ကျွန်တော်တို့ကအဲ့တော့အိဋ္ဌဒုက္ခအနတ္တရှုရင်ဘာဖြစ်ပါလဲဆိုစဉ်းစားရကျွန်တော်ကဘူးတော့မစဉ်းစားတဲ့စဉ်းစားတဲ့အလေးချင်းမရှိဟုတ်ပြီအိဋ္ဌဆိုတာပါဠိစကားမြန်မာလိုကမမြဲတာမမြဲဘူးဒုက္ခဆိုပါဠိစကားမြန်မာလိုကဆင်းရဲအနတ္တဆိုပါဠိစကားမြန်မာလိုကဆိုမယ်ကိုယ်လိုတိုင်းဖြစ်ဘူးဒါတော့နားလည်ရဟုတ်ပြီအဲ့တော့မမြဲဘူးလို့သိရင်ဘာဖြစ်မှလဲဆိုတော့ပြဿနာဘာဖြစ်အောင်လည်းမသိဘူးဆင်းရဲလို့သိရင်ဘာဖြစ်မှလဲဆိုတော့စိတ်ထဲမှာဘာဖြစ်မှလဲမသိဘူးဒါပေမဲ့ဆင်းရဲလို့သိရင်ဘာဖြစ်မှလဲဆိုတော့ခုဆင်းလောကမှာဆင်းရဲလို့မသိဘူးလားပြည်တယ်လေဘာဖြစ်သွားလဲဘာမှမဖြစ်တော့ဘူးကျွန်တော်ကတခါမှမစဉ်းစားဘူးစဉ်းရဲလို့ဒီဘာဖြစ်လဲဆိုတော့ဥက္ကစဉ်းရဲလို့မသိဘူးလားသိပါပြည်တယ်ဘာဖြစ်လဲဘာမှမဖြစ်ဘူးကျွန်တော်ကစဉ်းရဲနော်တတလောကမှာကိုယ်လိုတိုင်းဖြစ်တာရရှိတယ်ကိုယ်လိုတိုင်းမဖြစ်တာရရှိတယ်ကိုယ်လိုတိုင်းမဖြစ်တော့ဘာဖြစ်လဲစဉ်းရဲကိုယ်လိုတိုင်းမဖြစ်တော့ဘာဖြစ်လဲစဉ်းရဲ
စင်းရတိတ်လာတယ်လားတိတ်ပါမကြိုက်ဘူးနော်ခုလိုတဲ့ဖြစ်တော့လေစင်းရတယ်စင်းရတာကြိုက်လားမကြိုက်ဘူးလားလို့မကြိုက်ဘူးငဲတယ်လားမငဲဘူးလားငဲတယ်ဆိုငဲတော့ပါဖြစ်တယ်စင်းရတယ်ဟာဘယ်လိုဒီလားစင်းရတယ်ဖြစ်တယ်ဒီလိုတစ်ခါမှမဆန်းစစ်ဘူးအဲ့ဒါတော့မိစ္ဆာတို့ကလည်းတူတယ်စင်းရတယ်ဖြစ်နေမှာပေါ့မိစ္ဆာတို့လက်တွေ့ကြကြပြီတခုတော့မှားနေပြီကျွန်တော်တို့ကအဲ့လိုလက်တွေ့ကြကြကျွန်တော်တို့ကမဆန်းစစ်ဘူးဟုတ်ပြီအဲ့ဆိုမြတ်စွာဘုရားကခုကျွန်တော်တို့သိတဲ့မိစ္ဆာဒုက္ခအနတ္တကိုပြောနေတာပုံကျွန်တော်တို့ကအနတ္တဆိုကိုယ်လိုတိုင်းမဖြစ်နဲ့ကိုယ်လိုတိုင်းဖြစ်နေကိုယ်လိုတိုင်းမဖြစ်နဲ့ဆင်းရဲအဲဆင်းရဲတော့သိတယ်ကိုကဆင်းရဲလိုက်တယ်ကြိုက်ဘူးကြိုက်ဘူးမြဲတယ်မမြဲနဲ့မကြိုက်ဘူးဆိုဟာကျွန်တော်ကမကြိုက်ကြတော့ဆင်းရဲတာပဲဆိုတော့ဟာကျွန်တော်တို့ကဒီမိစ္ဆာဒုက္ခအနတ္တကိုမသိဘဲဆိုသိနေပြီသိတော့လည်းဘာဖြစ်လဲဆိုတော့ဆင်းရဲတာပဲဖြစ်နေဆိုတော့အဲ့ဆိုရင်တခုတော့လွဲနေပြီကျွန်တော်ဒီလိုလက်တွေ့ကြကြစဉ်းစားဟုတ်ပြီအဲ့တော့လက်စွာပြပြောရတာအဲ့လိုပြောချင်တာဟုတ်တာတော့တည်ကြအဲ့တော့ကျွန်တော်တို့ခုတီးတဲ့ကိုယ်လိုတိုင်းမဖြစ်ရင်စင်းရဲစင်းရဲတာကိုသိနေဒီစင်းရဲတာကိုမကြိုက်ဘူးမြဲနေတယ်မြဲတာကိုမမြဲတာတွေ့လို့ရှိတယ်ကြိုက်တာမကြိုက်ဘူးအဲ့ဒါဘယ်ရှိတော့မှကြည့်တယ်ဆိုမှတ်တာကိလေသာရှိတော့မှကြည့်တယ်လို့ဩဒီလိုဒီလိုရှိတယ်လည်းဘယ်တစ်ခုပဲရှိတာလုံးတယ်လေကိလေသာဘာလို့လို့ဖြစ်နေလဲဆိုတော့သိကိလေသာရှိတော့မှကြည့်နေလို့ကျွန်တော်တို့အဲ့လိုတွေ့နေတာခုမြတ်စွာဘုရားကဒီဝိပဿနာဆိုပညာဒီပညာဆိုတာဘာကိုလုပ်တာလဲကိလေသာပယ်ဖို့ဘာလဲနော်ပညာဆိုတာကိလေသာပယ်ဖို့ဝိပဿနာဆိုပညာတရားထုတ်တယ်ဆိုတာပညာဒီပညာဘာကိုပယ်မှာကိလေသာပယ်မှာလေခုကျွန်တော်တို့အိဆိုင်ဒုက္ခအနတ္တကိုတော့သိတယ်ဒီအိဆိုင်အနတ္တဆိုတာစာရည်လို့ဖြစ်နေလို့ခုနကကိုယ်လိုတဲ့ဖြစ်ကြိုက်တယ်မကြိုက်ပြန်ဘူးဆိုတော့အဲ့လိုကဘယ်ရှိတော့မှဖြစ်နေတာတော့ကိလေသာရှိတော့မှဖြစ်နေတာကျွန်တော်တို့စဉ်းစားတာဒါကြောင့်မလို့ဒီအခုအိဆိုင်ဒုက္ခအနတ္တကိုသိချင်တဲ့ပြောရောဝေရမကြတော့ဒါကြီးသိရတာကြီးอ่ะအဲ့တော့အဲ့ဒါဘယ်ရှိတော့မှကြည့်လို့လဲကိလေသာရှိတော့မှခုဘာရှိတော့မှကြည့်ပညာရှိတော့မှအိသဒုက္ခအနတ္တဝေဘယ်ရှိတော့မှကြည့်မှာပညာရှိတော့မှကြည့်မှာမြတ်စွာဘုရားပြေပညာရှိတော့ပြေရပြီနော်ဟုတ်ပြီပညာဆိုလဲနေမယ်ပဲမှတ်တာပညာဆိုပါတော့ဘာလို့နေမယ်ပြေတယ်ပညာဆိုတာနေမယ်ဆိုတော့တခုတော့နေမပြေရဘာလို့ပြေတယ်ဘာလို့သိတယ်လို့အမှန်ကိုသိရဆိုတော့ဘွာပဲဟိုအမှန်ကြီးချစ်ပြအောင်လို့ဖြစ်နေအခုအချိန်ကြီးယုံနဲ့တဲ့ကိလေသာပဲရှိပါတယ်ဆိုတော့ဟုတ်လားပညာဆိုတာဒီယုံနဲ့ကိုသိတာကိုပဲပညာကျွန်တော်တို့ကဒီယုံနဲ့တဲ့ကိလေသာကိုတန်းတန်းမထုတ်ဖြစ်ဖြစ်ဗျာဘာပြုလို့လဲရှိရတယ်ဒီယုံနဲ့တဲ့ကိလေသာကြီးရဆိုတော့ဆရာတစ်ခါလေးကပြောဆရာဒီမဲ့ဒါအချိန်များလို့ကျေးမြားလို့အမှန်တော့ပို့ဖွဲ့တွေကုန်တယ်ပြီးသားတော့သူကဒီဖွဲ့တွေလို့လေပြန်ပြီးတော့သူကတရားသိမ်းမှာပဲဟုတ်တယ်လားမပြုတ်မလို့မှမသိဘူးပေါ့နော်မလာပါဘူးလေတက်ပါရတယ်ရပါတယ်ဆရာပြောပြဆရာတကယ်ကြက်လက်တဲ့အဲ့အဖြေကြီးကိုဒီခွက်လို့ရှိအဖြေကြီးကိုဆရာအဲ့မှာရေးပြီးပြောတယ်ပြောပြီးဆရာအဲ့ဟာကမေးတယ်အဲ့ဘောဟာကိုမပြောတယ်ဘူးဗျာအဲ့အဖြေကြီးကိုဒါအလုံးဖြစ်တယ်ဒါဆိုတာဆရာယုံနေတဲ့ကိလေသာတွေရေးတာပဲကိုဘေးလိုက်လို့ရှိရင်အဲ့ယုံနေတဲ့ကိလေသာကိုအဲ့ဝိုင်းဖို့ဘောဟာကိုမထွက်ဘူးသူလည်းပညာဆိုတာဗာလဲလို့ဝေးလိုက်တာတဲ့ပညာဆိုတာယုံနေလို့သိတာပညာပဲယုံနေလို့မသိအောင်ဘူးရောပုံတယ်လားအဝိဇ္ဇာပဲအဲ့အဝိဇ္ဇာကိုပယ်လိုက်တာပေါ့ပညာအဝိဇ္ဇာကိုပယ်လိုက်တော့ဘာဖြစ်သွားယုံနေဖြစ်သွားအဲ့တော့တိုက်ရိုက်ပြန်ယုံနေကိုသိတာကိုပဲပညာဒါမြတ်စွာဘုရားသင်တဲ့ပညာဝိပဿနာပညာဆိုတာယုံနေတွေကိုအထူးရှုတာအော်ဒီညာလို့ခေါ်တာကျွန်တော်ကဝိဇ္ဇာအထုပဒနာရှုတာအထုရှုတာဆိုတာဘာကိုအထုရှုတာဝိရုပ်တည်တဲ့နေကိုအထုရှုတာဒီလိုနားလည်ရအောင်ကျွန်တော်တို့ကเนาะအဲ့ဒီရုပ်တန်ကိုသိတာကိုနဲ့ပညာကိုပဲဝိပဿနာပညာအဲ့တော့ရုပ်တန်ကိုသိရင်ဘာဖြစ်လဲရုပ်တန်ကိုသိရင်ဘာဖြစ်လဲကိလေသာပဲကိလေသာပဲအော်သူကကိလေသာပဲပဲငြိမ့်သေးမငြိမ့်သေးဘူးတော့ပဲရုပ်တဲ့လို့သိရင်ဘာဖြစ်လဲဒီတာဒိဋ္ဌောပဲဘာခေါ်တာလဲဒီနေရာလေးကိုမရောက်ဖြစ်တာဆက်ပြောင်းနေတာဒိဋ္ဌိတော့မကိုက်နိုင်ဘူးလူချင်းလေးစီကိုမရောက်ဖြစ်တဲ့ညာအော်ဒီကတော့အဲ့လိုသိရမယ်နော်ဟို
ਬਾਹਰ ਉਹ ਵੀ ਗਏ ਬੇਲੇ ਬਾਟੀ ਲੈ ਦੋ ਅਪੂ ਫੇਰੇ ਅਪੂ ਗਏ ਬਾਟੀ ਲੈ ਇਹ ਕੀ ਰਾਉ ਇਹ ਕੀ ਕਰ ਉਹ ਜੀ ਕੀ ਵਾਜੇ ਮੈਂ ਆ ਗਿਆ ਇਹ ਨੂੰ ਅਸੀਂ ਆਏ ਸਗਾਈ ਕੋਈ ਨਹੀਂ ਖਾਈ ਹੈ ਤਾਂ ਤੋ ਮੈਂ ਵੀ ਆਏ ਬਾਬਾ ਕੋਈ ਤੋਂ ਅੱਛੀ ਖਾਈ ਨਾ ਤੂੰ ਲੈ ਕੋਈ ਕੋਈ ਤੋਂ ਅੱਜ ਖਾਈ ਨਾ ਤੋ ਜੀ ਦੇਖੋ ਇਹ ਮੈਂ ਨਹੀਂ ਆਇਆ ਹੈ ਇਹ ਨਾ ਇਹ ਨਾ ਲੋ ਆ ਹਲਾ ਦੀ ਪਿੰਨਿਆ ਪਿੰਨਿਆ ਸ਼ਿਰੋ ਮਾ ਨਹੀਂ ਸਾ ਦੇ ਕਾ ਨਾ ਦਾ ਉਹ ਤੋ ਆ ਮਾ ਕੋ ਨਾ ਕਿ ਲੈ ਤਾ ਸ਼ਿਰੋ ਨਹੀਂ ਸਾ ਦੇ ਕਾ ਨਾ ਦਾ ਉਹ ਸਨਾ ਮਤੂ ਲੋ ਵੀ ਇਹ ਲੋ ਪਿੰਨਿਆ ਸ਼ਿਰੋ ਮਾ ਤੋ ਆ ਜਾ ਤੋ ਪਿੰਨਿਆ ਸੁਰਾ ਗਾ ਮਤੀ ਦੇ ਅਵੈਸਾ ਉਹ ਪੈ ਲੈ ਮਤੀ ਦੇ ਅਵੈਸਾ ਉਹ ਪੈ ਲੈ ਲੋ ਦੀ ਅਸ਼ੀ ਉਪਮਾ ਦੀ ਆਈ ਕੋ ਤੀ ਤੋ ਆ ਦਾ ਉਹ ਵੇ ਪਿੰਨਿਆ အဲ့ဒီပညာရိုးရိုးပြတော့ဒီအမှန်တရားသိအမှန်တရားတော့ယုံနေမသိပါလားအမှန်တရားယုံနေလို့သိရတယ်ဘာဖြစ်လဲကိလေသာငြိမ်းတဲ့နိဗ္ဗာန်ရောက်ပဲဘုလိရှိရကိလေသာငြိမ်းတဲ့နိဗ္ဗာန်ကိုလည်းဒီကလေးတွေတော့တွဲမပြောရဘူးကိလေသာငြိမ်းတာဟုတ်ပဲနိဗ္ဗာန်အဲ့ဒီဘောဓိပင်နဲ့ရှင်ပြည့်တတ်တော့35နှစ်မှာရတဲ့နိဗ္ဗာန်ဘလို့နိဗ္ဗာန်ကိလေသာငြိမ်းတဲ့နိဗ္ဗာန်ကိလေသာလည်းတော့ဆင်းရဲတယ်ခပ်ပြန်ကိလေသာဆင်းရဲငြိမ်းတဲ့ဒီသုံးလုံးကိုမနဲ့တင်နေရတယ်ကိလေသာရဲ့ဆင်းရဲရဲ့အဲ့ရလိုငြိမ်းတဲ့နိဗ္ဗာန်ရဲ့ဆိုတော့ဉာဏ်နဲ့ကိုအဲ့လိုလေးကိုမပေါ်ဘူးတဲ့အလေးကိုကိုထဲမှာလေးဟိုပေါ်စဉ်းစားလိုက်ရကိလေသာငြိမ်းတဲ့နိဗ္ဗာန်ကိလေသာငြိမ်းတာကိုပဲနိဗ္ဗာန်ကိလေသာလည်းပါဆင်းရဲတာပဲကိလေသာဆင်းရဲငြိမ်းတာကိုပဲနိဗ္ဗာန်အဲ့လိုလေးကိုစိတ်ထဲမှာပေါ်နေမှာပေါ်ပြောရင်လည်းအဲ့ရလေးကိုပစ္စကအမြဲထွက်နေအောင်ပြုစားရတယ်အဲ့တော့ပညာနဲ့အဝိဇ္ဇာပယ်မှာအဝိဇ္ဇာပယ်ရတဲ့ဘာချင်းမှာကိလေသာငြိမ်းမှာအဝိဇ္ဇာပယ်တဏှာချုပ်ဆိုတာဒါပဲတဏှာဆိုတာကိလေသာအဝိဇ္ဇာပယ်လိုက်တာနဲ့တဏှာချုပ်တာအဲ့ဒီတဏှာချုပ်တာပါကိလေသာငြိမ်းတာတဏှာချုပ်ရနိဗ္ဗာန်မှာကိလေသာငြိမ်းတာဝဲနိဗ္ဗာန်လို့ခေါ်တာဒီလောက်လွယ်နေတာပဲအဝိဇ္ဇာနဲ့တဏှာအဝိဇ္ဇာလွယ်ဆိုရင်တဏှာကဆွဲတယ်လွယ်နဲ့ဆွဲချုပ်ရနိဗ္ဗာန်အဲ့တော့ဟုတ်ပြီပညာရှိတော့မှကြည့်ပညာရှိတော့မှကြည့်မှာဟုတ်ပြီအဲ့ပညာကိုဆက်တင်ပေးမှာမှတ်တော့ပညာဘာဖြစ်လဲတင်ပေးမှာအဲ့တော့လောကမှာတမန်လူသားတွေသူ့လူသားတွေကတမန်လူသားတွေလားသူ့လူသားတွေလားတမန်လူသားတွေကလောကမှာမြဲခြင်းလားမမြဲခြင်းဘူးလားဆိုစိတ်ထဲမှာဘယ်လိုပေါ်လဲမြဲခြင်းမှတ်တယ်နော်အဲ့မြဲခြင်းတာလေးကိုဆရာတရားရှိတော့မှပြောပြမြဲခြင်းနဲ့ဆိုတာကမြဲမယ်ထင်လို့မြဲခြင်းနေတာထင်တာကအဝိဇ္ဇာရှင်းတာကတဏှာသူကဒီလိုသွားပြီဒါကပညာရှုတော့မှကြည့်ပြီမြဲခြင်းနဲ့ဆိုတဲ့ကမြဲမယ်ထင်လို့မြဲခြင်းနေတာမြဲမယ်ထင်တာကဝိဇ္ဇာဒီကမြဲမယ်ထင်တာအဝိဇ္ဇာမြဲခြင်းတာကတဏှာထင်နဲ့ခြင်းထင်တာကအဝိဇ္ဇာခြင်းတာကတဏှာအဲ့ဒါကုလို့မမေ့ပါနဲ့ထင်တာနဲ့ရှင်းတာထင်တယ်ဆိုရရတကယ်မသိလို့ထင်တာနင်လားရှင်းတယ်ဆိုရရကိလေသာနဲ့ရှင်းနေရရှင်းတာကောင်းမှာမကောင်းဘူးဒီကောင်းကိုရှင်းနေတယ်လို့ကြားနေတယ်ဟောပါလောကစကားလည်းပြောတယ်သူကရှင်းပန်ကြီးလို့ပါလို့နင်လားဩဒီလိုနားလေအဲ့တော့ထင်တာနဲ့ရှင်းတာအဲ့တော့မြဲမဲ့အာလောကလောကမှာတမန်လူသားတွေကမြဲကျင်တာပဲမြဲကျင်တာဘယ်လိုလုပ်သိလဲကဲမြဲကျင်တာမမြဲကျင်ဘူးလားမြဲကျင်တယ်မြဲကျင်တာဘယ်လိုလုပ်သိလဲကဲမြဲကျင်တာဘယ်လိုလုပ်သိလဲသိတယ်ချင်းကျွန်တော်တို့လူတွေကတော်တော်တုံးတာလေတဲ့လားသိကျင်လားမသိကျင်ဘူးလားသိကျင်လားမသိကျင်ဘူးလားသိကျင်ပါဘူးမသေးကြင်တာဟုတ်ပါမြဲကြင်တာလေအဲ့ဒီတခုကိုမချိန်တယ်မပြောတယ်ဘူးမြဲကြင်တာမမြဲကြင်တာလို့အဲမြဲကြင်ပါလေမြဲကြင်တာဘာမြဲကြင်တာလို့ဆိုတော့ဟာပြဿနာပြန်တယ်မသေးကြင်အဲ့တော့ဆရာမဒူရီဒူရီတော်တော်ညံ့ညောင်းတည်တာအဲ့တော့ဘာထပ်မရသေးလားတေးကြင်လားမသေးကြင်လားမသေးကြင်တာဟုတ်ပါဘာဖြစ်တာမြဲကြင်တာအဲ့လိုကိုမပြောတယ်ဘူးမြဲကြင်တာလို့ပြောတယ်မြဲကြင်တာဆိုဘာမြဲကြင်တာလဲဆိုတော့မပြောတတ်ပြန်ဘူးမကြင်တော့ကနင်းလားမြဲခြင်းနာလို့တည်ခြင်းနာမတည်ခြင်းနာမထပ်ပေးရတယ်မတည်ခြင်းဘူးဆိုတော့ဘာပါလဲမြဲခြင်းနာဒီလိုလားအဲ့တော့ကျွန်တော်တို့ကမြဲခြင်းနဲ့စိတ်ရှိလားမမြဲခြင်းနဲ့စိတ်ရှိလားမြဲခြင်းနဲ့စိတ်ရှိဘာဖြစ်လို့လဲ
ဲ့လားအဲ့တော့မသိချင်လို့တချို့ကြတယ်ဒါမသိချင်တဲ့လူရှိရောတချို့ကြလည်းမပြေဘူးပြေလိမ့်တာလေပြေချင်တယ်ပြေလားပြေတာမသိချင်တာလေကိလေသာသိချင်တာလေကိလေသာဘာလို့ကိလေသာလို့မသိတရားဒါပဲတော့ဆရာကတော့မသိချင်တာလေကိလေသာသိချင်တာလေကိလေသာဘာဖြစ်လို့လဲချင်ပါလေအဲ့တော့ဘာလို့မသေးချင်တာလဲကိလေသာသေချင်တာလဲကိလေသာလို့ဘာလို့ပြောနိုင်တာပြောပြောပြောသေချင်တာလဲကိလေသာလို့မသေချင်တာလဲဘာလို့ကိလေသာဖြစ်ရလဲကိလေသာဖြစ်တာလဲဘာလို့ကိလေသာဖြစ်တယ်ဆိုတော့ဘာမသိလို့လဲโอ้ดีนะตัวนะเดี๋ยวเนี่ยพี่เราเนี่ยที่โยมเนี่ยคิดเลยครับว่าคุณเนี่ยคิดเลยคิดตาก็บ่รู้คิดเลยโยมน่ะไม่ตีโยมน่ะไม่ตีตีราไม่ตีราสรปกปู่ตัตวะรู้อยู่ในรู้ตีราไม่ตีราคิดน่ะโยมน่ะสรคิดพี่เป็ดแต่ตีราแล้วไม่รู้ปกปู่ตัตวะไม่รู้ปกปู่ตัตวะไม่รู้ตีราแล้วไม่รู้ไม่ตีราแล้วไม่รู้ตีราแล้วไม่รู้ไม่ตีราแล้วไม่รู้รู้ตีตัวเองตีจินาแล้วไม่รู้ไม่ตีจินาแล้วไม่รู้အဲ့တော့ဘာနေလဲကိလေသာနေတယ်။ကိလေသာနေတာနဲ့နောက်ကနောက်ထပ်နေရသေးလား။အသေးလေးနေတော့။တို့ဒီလူတွေကဒီနှစ်ခုကိုဘလို့ဟောမှာမသိဘူးရုပ်တဲ့ကိလေသာအဲ့ဆက်ကိုဘဝနဲ့တွေ့နေတာ။ဒီလိုရှိတယ်။ဘယ်နိုင်တွေ့ခွင့်ပါ။မိယာမလည်းဒီရုပ်တဲ့ကိလေသာတော့မိယာမလည်းမဝယ်ဘူးစဉ်းစားလိုက်ရအောင်။အသက်ကဘယ်လောက်ရှိလဲ။အချိန်မပြီးပါတော့ပါလား။အဲ့တော့ဉာဏ်ကျင့်နာဆိုတော့ဘာဖြစ်လဲ။မြင်မယ်ကျင့်နာ။မှတ်တော့ခုဆရာတို့ရုပ်တည်နေတယ်လို့ទីလိုက်ကြမှာ။ခုဆရာပြောလို့ရှိရင်အတန်းခုဆရာပြောလို့ရှိရင်ကြားတဲ့အတန်းရုပ်ကြားတာနဲ့အဲ့ရုပ်နဲ့မြင်လား။မြင်ပါဘူး။အဲ့တော့မြင်နဲ့ရုပ်မြင်နဲ့ရုပ်နဲ့ဆရာပြောလို့မမြင်ဘူးတဲ့။ဒီဘက်ကြည့်လိုက်လို့ရှိရင်ဒီဘက်ရောင်နဲ့အရောင်ကရုပ်ဒီဘက်ရောင်ကိုទីတဲ့စိတ်ကနဲ့မြင်စိတ်ကနဲ့ဟုတ်ပြီဒီဘက်ကနေဒီဘက်ကိုကြည့်လိုက်တာနဲ့နောက်တစ်ယောက်ဖြစ်သွားတာနောက်တစ်ယောက်နဲ့နောက်ဉာဏ်စိတ်ဖြစ်သွားတယ်ဒီဘက်ရုပ်နဲ့ဘာဖြစ်သွားပြတ်သွားပြီဒီဘက်ရုပ်နဲ့ပေါ်လာတယ်အဲ့တော့ဉာဏ်နဲ့ရုပ်နဲ့เนี่ยလည်းဖြစ်တိုင်းဖြစ်နေတာပဲဒါဒီလိုလေးစဉ်းစားစဉ်းစားလို့ရှိရင်ဉာဏ်နဲ့ပေါ်တဲ့ရုပ်နဲ့ပြတ်တယ်ကြားရင်လည်းကြားတဲ့ရုပ်နဲ့ပြတ်တယ်နားရင်လည်းနားတဲ့ရုပ်နဲ့ပြတ်တယ်စားရင်လည်းစားတဲ့ရုပ်နဲ့ပြတ်တယ်ထိရင်လည်းထိတဲ့ရုပ်နဲ့ပြတ်တယ်တွေးရင်လည်းတွေးပြီးရှိသေးလားတွေးတဲ့ရုပ်နဲ့ဘာမပြက်တာရှိလဲအဲ့လိုဆိုဘာမြဲတာရှိလဲမရှိပါဘူးအဲ့လိုသိဖို့ပဲရည်ဘာမှမမြဲဘူးလို့သိသွားတာနဲ့အဝိဇ္ဇာပဲမြဲမဲ့ထင်တဲ့ဝိဇ္ဇာပဲမြဲမဲ့ထင်တဲ့အဝိဇ္ဇာပဲလေတဲ့မြဲခြင်းနဲ့တဏှာရှိသေးလားရှိပါဘူးမမြဲခြင်းတော့မြဲခြင်းလို့လည်းအဲ့တော့မြဲခြင်းနဲ့တဏှာပြုတ်သွားတာပဲနိဗ္ဗာန်ဒါလို့အိဋ္ဌာကိုသိရင်ဘာရမှာနိဗ္ဗာန်ကိလေသာကင်းတဲ့နိဗ္ဗာန်ဒါကကျွန်တော်တို့မမြဲဘူးလို့မသိမနဲ့မြဲချင်နေတော့မမြဲတာနဲ့လည်းတွေ့တော့ကျွန်တော်တို့ကကျွန်တော်တို့ကဘာရှိလဲမြဲချင်တဲ့ကိလေသာရှိနေတယ်။မြဲချင်တဲ့ကိလေသာရှိမှတော့မမြဲတာနဲ့လည်းပြောကြိုက်လာ။အဲ့မှာဒေါသတွေဖြစ်ကိလေသာဖြစ်တယ်။မောဟကမသိတဲ့မောဟကိလေသာကြောင့်ဒေါသကိလေသာဖြစ်တော့တာ။အဲ့တော့ကျွန်တော်တို့အနေစားသိတာကဒေါသဖြစ်လို့ဖြစ်တယ်။ဘာလို့ကိုယ်ကမြဲချင်ကိုယ်ကမမြဲတာနဲ့ပြောကြိုက်လာ။ပြီးပြီ။အဲ့ဒါကိလေသာဘက်ကကြည့်တာကိုမြဲကျင်တဲ့ကိလေသာရှိတော့မှစဉ်းစားရတယ်။အခုကကျွန်တော်ပညာရှိတော့မှကြည့်တယ်။ယုတ်တိနဲ့တည်းလို့ပြီးတော့ဒီယုတ်တိနဲ့လည်းဘယ်တော့မှမမြဲဘူးလို့လည်းပြီးတော့မမြဲဘူးလို့အတိအခုရလိုက်တာနဲ့အတိပြောင်းတာနဲ့အမြင်ပြောင်းတယ်။အတိနဲ့အမြင် knowledge and vision ဒါအင်္ဂလိပ်ပါ။အဲ့တော့အတိပြောင်းတဲ့အခါအမြင်မှဘယ်တော့မှကျွန်တော်တို့ကမြဲတဲ့ရှိတော့မှမကြည့်တော့ဘူး။ဘာမှမဆိုမမြဲဘူးလို့အတိသွားတဲ့အတွက်ဘာလို့လုပ်လဲကျွန်တော်ပြောမယ်မမြဲဘူးပြက်နေတယ်လို့ပြောတယ်အဲ့အပြက်ကြီးကတော့လက်ကမထားဘူးတက်နေတဲ့မြတ်ဘာလို့လဲအပြက်သက်တာအောင်လဲလုပ်သွားတယ်တကယ်လောကရဲ့နေတဲ့အခါကျတော့ပြက်နေတယ်ဆိုပြီးတော့မပြေမမထားဘူးမှတ်တာဘာလို့လဲအပြက်သက်တာအောင်တော့လုပ်သွားတာပဲဒါပေမဲ့ तू ကလုံတာကမြဲဘူးအခုကျွန်တော်လုံနေတာမြဲချင်လို့လုံနေတာတော့မြဲချင်တဲ့ကိလေသာရှိတယ်ကိလေသာနဲ့လုံတာမြဲချင်လို့လုံတာအခုကိလေသာရှိတော့ဘာမှမမြဲဘူးလို့ဒီတော့အပြည့်တက်တာအောင်လုပ်နေတာလှကျင်လို့ပြင်တာ
ခုအလားပြင်တာကအိုတက်တာအောင်ပြင်တာဟာသဘောနဲ့နဲ့ပေါ့သဘောနဲ့နဲ့ပေါ့ခုလူတွေကအလားပြင်တာဘာဖြစ်လို့လဲလှမ်းခြင်းလို့လှမ်းမလားလို့လှမ်းမယ်ခြင်းလို့လှမ်းခြင်းပြီးတော့အလားပြင်နေတာကိလေသာနဲ့ပြင်တာအမှန်တိတော့လည်းအလားတော့ပြင်ပါပဲဘာမှမလို့သိတင်တာဟိုတက်တာလူကြီးကောင်လူကြီးကောင်ကိုတက်တာအောင်ဆိုတော့လည်းခံတက်တာအောင်ပြောလိုက်တာလူမကြည့်ကောင်းအောင်ဘယ်လိုလူကြည့်ကောင်းအောင်ပြေးနေရတာအမသူကတဲနဲ့တော့ပူလှလာတော့ခေါင်းကြီးပွက်ရင်းလားအိုးတက်တာအောင်လူကြည့်ကောင်းအောင်ရင်းလားဩဘယ်မှာခေါင်းကြီးမပြောချင်ဖြစ်နေပါဆိုလို့တော့တယောက်တယောက်နေလို့ပြေဟိုဘက်လက်နေတော့ကွာမင်းညံ့နေတော့စိတ်ကမချမ်းတော့တက်တော့ပြင်ရဲမောင်ဟာအဲ့လိုလေပြောတာမှသဘောပေါက်တာအဲ့တော့ဘုမကလေးပူလာတယ်သဘောအကျရတယ်ဒါကကိလေသာတွေနေတာဟုတ်ဒီလိုအမှန်တရားတစ်ခုကိုဒီလိုရေမဆိုင်နေတယ်ဒီလိုပန်းနေနေတဲ့သဘောမပေါက်အမိစ္ဆာဒီလိုနေဆိုတော့လက်ခံမိတာဖြစ်သွားအဲ့တော့ပြည့်နေလဲဘာမှပြဿနာရှင်ဘုရားတော့မြဲကျွန်တော်ဒီပြက်တန်နေပြန်ကြိုက်လို့မကြိုက်မကြိုက်တော့ကိလေသာကတ်တယ်ဘာဖြစ်လို့လဲမြဲကျင်တဲ့ကိလေသာရှိတာအဲ့တော့ဘာမှမမြဲဘူးလို့ပညာနဲ့သိသွားတဲ့အခါမြဲတယ်လေကိလေသာမရှိတော့ပြတ်သွားတယ်ပြဿနာဟုတ်တော့ဒါပေမဲ့နေရခင်ရတဲ့အခါမှာတော့ပြတ်သက်တာအောင်တော့ကျွန်တော်နေရတာပဲကားလည်းပြတ်သက်တာအောင်လို့ဒါပေမဲ့အိမ်ကြီးလည်းပြတ်သက်တာအိမ်ကိုဘာတော့ပါလဲအိမ်ကိုခါအိမ်ကိုရေးနေတော့ရဲ့ဟောဒီခေတ်ကလည်းတော့ဒီကနေ့ရှင်းလည်းမရဘူးခင်လည်းမရဘူးနေနေနေအိမ်ကိုလို့ရှိရင်ကန်ထွက်လိုက်စောင့်ဟောကန်ထွက်ကလည်းတည်ရကခိလမရတော့ပါခိလမရဒီလူတွေဘာရလဲသိပါဦးရှင်းစကားပုံနဲ့နားမလဲခစ်သဘောနဲ့နားမလဲဟိုမြောက်ဒီမြောက်ကဆက်လဲကြားကြ literally is dangerous ဒါပဲအင်းလေးဟုတ်ပြီဒါပေမဲ့အခုအနေစားလို့ပြီးတဲ့အခါကျတော့အဲ့လိုဘောပေါက်ပါနော်အဲ့ဒါကိုစာရီဖတ်လို့ရှင်းပြမှာဖြစ်ပါတယ်စာမျက်နှာ32မှာစာမျက်နှာ32အနေစားဒုက္ခအနတ္တဘဒဝါတို့၏စိတ်တွင်ငဲကျင်သောသဘောရှိ၏ငဲကျင်လားမငဲကျင်ဘူးလားမဝေးကြည့်၏ငဲကျင်တယ်ဟုဖြေတတ်၏အမှန်မှာငဲမယ်ထင်တာကအဝိဇ္ဇာငဲကျင်တာကတဏှာဖြစ်၏ယုံနံတို့သည်အကြောင်းတတ်ဆိုင်ရင်ဖြစ်၍အကြောင်းကင်းရင်ချုပ်ပြောက်၏ဟုအမှန်မြန်သောအတိဉာဏ်ဖြစ်လျင်အရာရာမမဲဟုအမှန်သိ၏ထိုအခါငဲမယ်ထင်တဲ့အဝိဇ္ဇာပယ်ပြီးငဲကျင်တဲ့တဏှာချုပ်၏အရာရာကိုမမဲသည့်ရှုထောင့်ကအရှိအတိုင်းသိမြင်၏ထိုအခါငဲကျင်လို့လွတ်တာမဟုတ်ပဲအပြတ်တက်တာအောင်သာလှုပ်ရှင်းဖြစ်၏ရုပ်ဉဏ်အစမပေါင်းမှုသမျှကိုအနှိမ့်ဆမှုအမှန်သိမြင်၏ဘဒဝါတို့၏စိတ်တွင်ချမ်းသာခြင်းသောသဘောရှိ၏ချမ်းသာခြင်းလားမချမ်းသာခြင်းဘူးလားဟုမေးကြည့်လျင်ချမ်းသာခြင်းလည်းဖြစ်တတ်၏အမှန်မှာချမ်းသာမယ်ထင်တာကအဝိဇ္ဇာချမ်းသာခြင်းနာကတဏှာဖြစ်၏ဖြစ်တိုင်းချုပ်ပြက်နေသောရုပ်ဉဏ်တို့သည်အမှန်စိရဲ၏ဟုအမှန်မြင်သောအဋ္ဌဉဏ်ဖြစ်လျင်ချမ်းသာဆိုတာလုံးဝမရှိစင်းရဲရော့ခြင်းကိုသာချမ်းသာမှုဆို၏ယုံနဲ့စင်းရဲအမှန်ကိုသိလျင်ချမ်းသာမယ်ခြင်းနဲ့အဝိဇ္ဇာပယ်ပြီးချမ်းသာခြင်းနဲ့တဏှာချုပ်၏အရာရာကိုစင်းရဲရဲ့ရှုထောင့်ကအရှိတိုင်းသိမြင်၏ထိုအခါချမ်းသာခြင်းကိုလုပ်တာမဟုတ်ပါစင်းရဲတတအောင်သာလုပ်ခြင်းဖြစ်၏ယုံနဲ့အစူပေါင်းမှုသမျှကိုဒုက္ခဟုအမှန်သိမြင်၏ဟုတ်ပြီဆရာပြောပြတယ်လွတ်လွတ်လေးရခုနကလူတွေကိုမေးကြည့်တယ်မြဲခြင်းလားမြဲတယ်မလားဆိုတာမြဲတယ်တာပဲဘာလို့လဲတေးမမတေးဘူးလားမတေးတာကွာမြဲတယ်ကအရှင်းဆုံးပဲမိတယ်မဲ့ချမ်းသာကြလားဆင်းရဲကြလားမိတ်ကြည့်ပါဘလို့မဆိုဘူးချမ်းသာကြလားဆင်းရဲကြလားဘလို့ပြောကြချမ်းသာကြတယ်လို့ပြောမှာချမ်းသာကြတယ်လို့ပြောမှာဘာလို့ဘာလို့လဲချမ်းသာမဲ့ထင်လို့ချမ်းသာရှင်းနေတယ်ချမ်းသာမဲ့ထင်တာကအဝိဇ္ဇာချမ်းသာရှင်းတာကဘယ်မှာထင်တယ်ရှင်းဟုတ်ပြီအဲ့တော့ကျွန်တော်တို့လုံးလုံးပါကျွန်တော်တို့ကချမ်းသာပဲထင်နေတယ်ချမ်းသာကိုတကယ်ရှိတယ်ထင်နေတယ်ချမ်းသာတကယ်ရှိတယ်ရှိပါတယ်ရှိပါတယ်ရှိပါတယ်ကောင်ဒါမသိသေးပါဘူးချမ်းသာနော်ကျွန်တော်တို့ကချမ်းသာကိုတကယ်ရှိမဲ့ထင်နေလို့ချမ်းသာတယ်အမှန်ချမ်းသာတော့တကယ်မရှိသိပါတရားလို့လည်းဘာဖြစ်လို့လဲကျွန်တော်ပြောပြကျွန်တော်တို့ဝေးလာရလေမိခင်ဝမ်းထဲမှာနေတော့လေကျင်းကျင်းကျက်ကျက်နဲ့မပြောတတ်လို့မသိခဲ့လို့ခုချိန်ပြန်စဉ်းစားကြည့်စဉ်းရဲတယ်မွေးလာတော့လေပြောမွေးလာမှာပဲစင်းစင်းရဲရဲမွေးလာရစင်းရတာဘုမမလုံးတဲ့မကိန်းတဲ့သူများလို့ဒီမှာနေတယ်သေးတော့တဲ့ချီတော့တဲ့မလဲရက်ကန်ရက်ကန်တဲ့ဘိုက်ဆိုင်လည်းပြောတယ်လားဘ
ုလို့လောက်ရတယ်ဘိုးရသေးတယ်ဒီကျွန်တော်တို့ကျွန်တော်စင်းရဲနဲ့ဝေးလာခဲ့တယ်နော်တေတော့လည်းစင်းစင်းရဲပဲကျွန်တော်တို့တေရတဘောပေါက်အဲ့တော့အဲ့ဒါကိုကျွန်တော်ပြောတာဟုတ်ဘူးလဲဒီဆရာတော်ကြားကြီးကျေးဇူးနဲ့ကျွန်တော်ဒီလိုသိခွင့်ရခဲ့လောကတဘာဝကြီးကိုကြည့်လဲဒီဆရာတော်ကြားကြီးသိကောင်းတယ်လဲဒီဆရာတော်ကြီးကတဘာဝတွေပဲဟောသွားတာရေရမြင့်ရမှာနေရဆင်းသွားတာတဘာဝပဲတဲ့ဘလူးမလုတ်ပေးစရာဘလူးဒါပေမဲ့နေရကနေမြင့်ရဆန့်တက်ဖို့ကြအထူရတယ်ကျွန်တော်တို့ကဒီတိုင်းလို့လို့နေရအဲ့တိုင်းပဲတဲ့ကျွန်တော်တို့စိတ်တွေကိုလှုပ်မထားလိုက်နဲ့အကုသိုလ်ပဲပြင်းမှာသဘာဝကုသိုလ်ဖြစ်အောင်ရတော့အားဆိုင်ရလုံရခံရသဘာဝအဲ့တော့ကျွန်တော်သိဆရာတော်ကြီးကဘာကိုပြောခဲ့တာလဲဆရာတော်ကြီးကနမူနာသိပေးခဲ့တာကိုကျွန်တော်တို့ကမြင်တတ်တယ်ဒီခန္ဓာကိုယ်ကိုလုံးဝဘာမှမပြုတ်ပြင်းမဲ့ထားမပြုတ်ပြင်းမဲ့တဲ့ဆိုအဲ့ရပေါ့အဲ့နေဆရာတော်ကြီးကမလုံရဘူးနော်ရေလက်ချိုးပေးနေအစာလည်းမကျွတ်နဲ့သူ့ဗဂရီတိုင်းတာစီးရလာချမ်းသာလာတော့ပေါ်လာလေစီးရမှာလာချမ်းသာမှာစီးရမှာဘာဖြစ်လို့လဲတော့မလုံရရင်ကိုကြားလို့သူကတောက်တင်းလာဘိုးဘက်ဆောင်းရင်ဒီဘက်ဆောင်းရင်နော်ဒီလိုဖြစ်လာအဲ့ဒီတိုင်းပဲဘာမှမကြည့်ပဲထားရင်လည်းသူကဘိုက်တာဘိုက်တာဟာကားလာမယ်ချွေးရင်ထွက်လိုက်လည်းရက်ခတ်မပြင်းနဲ့အဲကောင်လည်းမဖွင့်နဲ့နော်ဘာဖြစ်လဲချွေးရင်ထွက်လာအဲ့တော့ဒီခန္ဓာကိုယ်ကြီးကဘာစီးရတုံးကြီးသူ့ကိုပြုတ်ပြင်းပြီးမှတဘာဝကလည်းပြုချမ်းသာရင်ဘာလို့မှပြုပြင်ပေးရတယ်သူတဘာဝအတိုင်းထားတော့စင်းရဲပြုပြင်ပေးလိုက်မှအမှန်တော့ချမ်းသာသွားတာစင်းရဲညော့သွားတာအဲ့စင်းရဲညော့သွားတာကိုပဲချမ်းသာတယ်လို့နာမည်ပေးလိုက်ချမ်းသာတကယ်မရှိဘူးစင်းရဲညော့တာကိုပဲချမ်းသာတယ်ဆရာဥပမာလေးပြောပြတယ်သိပ္ပံပညာလည်းပြောပြတယ်သိပ္ပံပညာမှာဒီလိုလောကမှာပြောတာအခုနဲ့အေးဆိုဘယ်လိုရှိရတယ်နှစ်မျိုးရှိတယ်အခုရဲ့အေးနှစ်မျိုးမရှိအခုပဲရှိတယ်အခုရော့သွားတာကိုပဲအေးတယ်လို့နာမည်ပေးထားတာကျွန်တော်တို့အဲ့လိုမစင်စမ်းလို့ချမ်းသာရတယ်တကယ်ရှိရမို့စင်းရဲရော့သွားတာကိုပဲချမ်းသာချမ်းသာတသက်မရှိအေးဆိုတသက်မရှိအခုရော့သွားတာကိုပဲအေးတယ်ခုရေခဲအေးတယ်ဆိုတာအခုချိန် -200 အောက်မြောက်တယ်လို့အပူကြီး -200 အောက်လဲရောက်တော့အဲ့ဒီကြီးရပူနေဘူးဒီကက်ဖက်နေရဒီကဲထဲမှာနေရကျွန်တော်ဒီကဲထဲမှာတိုင်ဘူးတွင်းပြီးနေရလိုင်ဟောက်ပြီးနေကျွန်တော်တို့ကတကယ်ရှိတာကအပူပဲရှိတာအပူရော့သွားတာပဲဖြစ်နေတယ်တကယ်ရုပ်နဲ့တူတကယ်သိသွားတော့ဘာပဲသိသွားတော့စင်ရုပ်နဲ့တကယ်စင်ရရုပ်နဲ့စင်ရတာကိုကျွန်တော်တက်တာမိုက်လုတ်ပေးနေရဥပမာကျွန်တော်ပြောပြတယ်အိတ်ပေးရတယ်ဆိုတော့လေဒီလိုအိတ်မပေးရင်စင်ရမှာမလို့ကျွန်တော်ပါအိတ်ပေးရတယ်ထိုင်နာကြားနိုင်ပါတော့ဘုဘက်ဆောင်ပြီဒီဘက်ဆောင်ပြီပြုပြင်ပြီးမှချမ်းသာတာအဲ့တော့ကျွန်တော်တို့မှာမနဲ့အိယာထတယ်ရမျက်နာသစ်ပြရတယ်သွားတိုက်ပြရတယ်မျက်နာသစ်ပြသွားတိုက်မပင်ဒီခန္ဓာကအလကားနေရင်ပွေးမနေဘူးတန့်ရှင်းမနေဘူးညစ်ပတ်ပြောပါပြတယ်ပြုပြင်ပြရတယ်နော်ပြီးရင်ဘာလုပ်ရလဲရေချိုးတယ်လက်တက်စင်ပြရတယ်ဥပမာကျွန်တော်ပြောပြကျွန်တော်တို့ကလေစားဝတ်နေရေးဆိုအကြီးကျယ်ပြောတယ်အမှန်ကအရင်တော့ကျွန်တော်ဘလို့မသိတာပေါ့စားစရာမရှိလို့ဆင်းရဲတာဝတ်စရာမရှိလို့ဆင်းရဲတာနေစရာမရှိလို့ဆင်းရဲတာအဲ့လိုပဲသိမှတ်တာတော့စားစရာမရှိလို့ဆင်းရဲတာဝတ်စရာမရှိလို့ဆင်းရဲတာနေစရာမရှိလို့ဆင်းရဲတာခုရုပ်ဉာဏ်နဲ့သိတာတော့ဘလို့သိတော့ဒီခန္ဓာကိုယ်ကြီးကလေနှိမ့်ဆက်လို့ကျွေးပြရကျွန်တော်တို့ကမကျွေးရင်သူကနှိမ့်ဆက်လို့အဲ့တော့ဒီခန္ဓာကိုယ်ကြီးဆင်းရဲလို့ကျွေးပြရအရင်တော့စားစရာမရှိလို့ဆင်းရဲတာခုဒီခန္ဓာကိုဆင်းရဲလို့ကျွေးပြရတယ်။ဟာဒီတော့နေစရာမရှိလို့ဆင်းရဲတာဒီခန္ဓာကလေတစ်ပင်နေလို့လေအပြင်းမှနေလို့ရရင်ကောင်းတာပဲတစ်ပင်နေရလေအပြင်းမှနေတဲ့နေဘူးရင်လည်းနေဘူးတဲ့တိုင်းနေတယ်ဘိုးရွာရင်လည်းဘိုးရွာတဲ့တိုင်းနေတယ်ဒါပေမဲ့သူကဘလို့ဖြစ်လဲညွန်လေးထွက်တယ်လမ်းနေတယ်ပန်းလေးပွင့်ရင်ဘာဖြစ်တယ်လဲပွေးနေတာကျွန်တော်ခန္ဓာကိုနေဘူးတဲ့သွားနေပါလားလမ်းလားပွေလာပွေလာဒီလောက်ရည်ရည်တဲ့ယုံကြည်ရတာဒါကြောင့်မလို့ကျွန်တော်ဘာလုပ်ပြန်နေစရာလို့ဒီခန္ဓာကိုစင်းရဲလို့ဘာလုပ်ပြန်လဲစင်းစရာလေးပဲအချိန်တော့နေစရာမရှိလို့စင်းရဲဒီခန္ဓာစင်းရဲလို့နေစရာရှိမြင်သွားပြီမြင်လားဟိုကကိလေသာနဲ့စင်းရဲတိတာဒီဘက်ကပညာနဲ့စင်းရဲတိကိလေသာနဲ့တခါတည်းပြောလိုက်ပါတယ်မင်းမှားတယ်ပါဆိုတော့
တော့နေစားရပြီလို့နေရပြီလို့ဝတ်ရပြီလို့စီးရတယ်တော့ဘာကြောင့်တည်ရလို့မဖြစ်တတ်မှာလို့ကိလေသာတွေသူတော်မှာဖြစ်နေတယ်ပညာရှိတော့ကသိသွားပြီဒီဘက်ကဒီယုတ်တယ်စီးရလို့ကျွေးပြရတာယုတ်တယ်စီးရလို့နေရလို့ပြရတာယုတ်တယ်စီးရလို့ဝတ်ပြရတယ်အင်းအင်းတော့ဝတ်ပြရတယ်သူ့မှာရှင်ကြိုက်ရှင်မဲ့ဒီပကဲဝတ်ပြနေရတာโอ้สิญญาหาปัญญาเนี่ยตีตัวทุกข์ทุกข์เนี่ยทีนี้เราอยู่ตรงตีได้ทุกข์เนี่ยทีนี้ว่าซ้ําเสียวุเสียนิเสียผิดโหสิญญาทุกข์อ่ะนิขณะเสียโหลซ้ําเสียวุเสียนิเสียดิแล้วเปลี่ยนเปลี่ยนแต่เราดีขณะเสียแต่กองไปค้าไล่ขันไล่ตั้วไล่ด่าไล่ซ้ําไปเนี่ยเยชูไปเลยอ่ะไอ้ไปเลยอ่ะไผ่สายเองကျွေးပြရတယ်ဖိုင်နိုင်ရင်သူကိစ္စအဲ့ဒီရုပ်နဲ့ကိစ္စပဲလုပ်နေတာဘာဖြစ်သွားလဲဘဝပြီးသွားဟာသူကဘဝဆိုတာအရင်ကတော့ဘာမှမသိဘူးအခုတော့ဘဝဆိုတာဒီခန္ဓာစင်းရဲလုံးကြီးပဲတက်တာအောင်လုပ်ပြီးနေတယ်ဒီဘဝပြီးသွားတာပါလေဟာပြောင်းသွားပြီမြင်ရတခါမှမစဉ်းစားဘူးကျွန်တော်ကနင်းလာဒုက္ခဒုက္ခဆိုတာနော်အရင်ကကျွန်တော်ဘလို့ဒုက္ခသိရတယ်လို့ကျွန်တော်ပြောပြအောင်ဆရာတော်ကြီးအင်းပွဲတွေညိုင်းတာဖုံးပေးဖုံးပြီးတော့ဆရာတော်ကြီးကတော့တရားတင်တယ်ဒီခန္ဓာကိုယ်ကြီးဆင်းရဲလို့ပါလိမ့်တယ်ကျွေးပြန်ရတော့တက္ကະကမတွေကုသိုလ်ရအောင်လဲတော့နေဘေးကထိုင်နေတယ်ဆရာတော်ကြီးကငါထိန်းကြမဖုံးပေးဘူးဆိုတော့ဘိုင်းပြေးပြီနဲ့လဲအော်တက္ကະကမတွေစိတ်ချမ်းသာကုသိုလ်ရအောင်ဆိုတော့စားပြီးရတော့ဒုက္ခဒုက္ခဒုက္ခပေါ့နော်ဘေးကကိုယ်ကြီးလေးနေရတော့ဒီလိုဒုက္ခမျိုးနဲ့ဘာလို့လူချင်းလိုက်တာဒီလိုမှနေတာပဲမြင်လားလူကကိလေသာနဲ့ပညာနဲ့ရုပ်နဲ့ရှိတော့တဲ့ဒီနည်းအားသွားနေကြတာဒါပေမဲ့ကျွန်တော်တို့ကအဲ့ဒီတိုင်းကိုတခါမှကျွန်တော်လည်းဒီလိုဒုက္ခမျိုးများလိုချင်တာဒီလိုဖြစ်နေရပဲဒီတရားကဒီနည်းလေးရှိတာလေအဲ့လိုပြင်ရမှာလေကျွန်တော်တို့ကဟုတ်လားဒါကိုယ်တိုင်လည်းနောက်ကျကြုံမှမှာပါဒါဆရာပြောပြတာဟာနော်ဒါကြောင့်မလို့ဒီလိုအမှန်မြင်သွားတဲ့အတွက်ဒီဒုက္ခရုပ်နဲ့အဲ့တော့ကျွန်တော်တို့ကဒီဒုက္ခကြီးကိုဒီခန္ဓာကိုယ်ကိုဒုက္ခကြီးလို့ပြစ်တော်မထားဘူး။ဘာလို့လဲ။သက်သာအောင်လုပ်တယ်။အခုကျွန်တော်တို့ကလည်းအလုံးလုံးလည်းလုပ်တယ်။ကျွန်တော်တို့ကအခုလုပ်တာချမ်းသာခြင်းလို့လုပ်တာ။အခုလုပ်လုပ်တယ်အမှန်ကတော့စင်ရဲသက်သာအောင်လည်းလုပ်စင်ရှိတာစင်ရဲပဲတက်တာလေ။စင်ရဲသက်သာဝတာပဲချမ်းသာ။စင်ရဲအကုန်ချုပ်ငိမ့်သွားတာပဲချမ်းသာစေချမ်းသာမှန်ဒါလို့ပြောပါဘူး။ဒီတော့ချမ်းသာကိုတကယ်ရှိတယ်ထင်တာ။ချမ်းသာတကယ်ရှိဘူးချမ်းသာတကယ်ရှိတဲ့သင်တို့လိုက်ရှာနေကြတယ်ကျွန်တော်တို့ကဘာနဲ့ဒီလေသိလားဒီကြီးတို့ပိုင်ဘာလိုက်ရှာအေးလိုက်ရှာနေတဲ့သူလောကမှာကျွန်တော်ဒီကြီးတဲ့တော့ပူနေလားပူတော့အေးဘယ်သားရှိတယ်လို့လိုက်ရှာတာဘယ်မှာလိုက်ရှာနေအဲ့ဒီကြီးတို့ဆိုလိုက်တယ်အေးသွားတာဟုတ်တယ်ဒါပေမဲ့ကျွန်တော်ဒီလိုကြီးဘောပေါက်ကိလေသာတန်လာတဲ့ချမ်းသာလိုက်ရှာမယ်။အဲ့ကိလေသာဆွတ်လိုက်တာနဲ့ချမ်းသာလိုက်တာ။ကိလေသာဆွတ်တာလည်းတသက်ဆွတ်ပြန်လို့အမှန်မှန်လို့ရုပ်တန်အမှန်မြင်လိုက်တာနဲ့ကိလေသာနေနာ။ဒါကြောင့်မလို့အနိစ္စဒုက္ခကဲသူအနတ္တဖတ်ကြအောင်လို့စာမျက်နှာ33။စာမျက်နှာ33။တဏှာရောဤစိတ်တွင်ပန်းခြင်းသောသဘောရှိ၏။ပန်းခြင်းလားမပန်းခြင်းဘူးလားဟုမေးကြည့်လျင်ပန်းခြင်းနဲ့ဟုဖြစ်တတ်၏။အမှန်မှာပိုင်မဲ့ခြင်းနာကအဝိဇ္ဇာပိုင်ခြင်းနာကတဏှာဖြစ်၏ဒုဏ္ဏတို့သည်အကြောင်းတိုက်ဆိုင်ရင်ဖြစ်၍အကြောင်းကင်းလျင်ထုတ်ပြောက်၏ဟုအမှန်မြင်သောအသိဉာဏ်ဖြစ်လျင်အေယာဟုမြပိုင်လို့မရအကြောင်းကျိုးမြဟုအမှန်သိ၏အမှန်သိလျင်ပိုင်မဲ့ခြင်းနှင့်အဝိဇ္ဇာပယ်ပြီးပိုင်ခြင်းနှင့်တဏှာချုပ်၏အယားယားဟုမပိုင်ရရှိရမှအရှိအတိုင်းဖြစ်၏ထို့အခါပိုင်ခြင်းလို့လုပ်တာမဟုတ်အကြောင်းပြည့်စုံအောင်သာလုပ်ခြင်းဖြစ်၏ယုံတဲ့အစုအပေါင်းဘုရားမြတ်ကိုအနတ္တဟုအမှန်သိမြင်၏။ကိလေသာ၏အစွမ်းကြောင့်ယုံတဲ့တို့ကိုရဲရဲချမ်းသာရင်ပိုင်နေလို့ယူထားသောကြောင့်ကိလေသာအမြစ်ကိုပယ်နိုင်အောင်ယုံတဲ့တို့ကိုအနိစ္စဒုက္ခအနတ္တအတုပါဟုရှုရခြင်းဖြစ်၏။သမုဒိနယ်မှာလောဘဒေါသမောဟတို့ကထင်ရှား၏။ပရမတ်နယ်မှာဥပါဒံရဲ့သတိကထင်ရှား၏။သစ္စာနယ်မှာအနိစ္စဒုက္ခအနတ္တလက္ခဏာတို့ဖြင့်ပဋိစ္စသမုပ္ပါဒ်ဤမူလနှစ်ဖြာဖြစ်သောအဝိဇ္ဇာတဏှာကိုပယ်ခြင်းကဖြင့်ရှား၏။အာမေန်။အာမေန်။အဲဒီကိလေသာဖြစ်တဲ့အဝိဇ္ဇာတဏှာချုပ်ငိမ့်ရလို့ပဲနိဗ္ဗာန်တဏှာချုပ်တာနိဗ္ဗာန်မှာ။အဲတော့နေစာဒုက္ခအနတ္တကိုရှုတာကဒီကိလေသာပယ်ဖို့ပဲဘာကိလေသာမြဲခြင်းတဲ့ကိလေသာချမ်းသာခြင်းတဲ့ကိလေသာပိုင်ခြင်းတဲ့ကိလေသာ
ကျွန်တော်တို့ဒီယူကျွန်တော်တရားအထုတယ်ဆိုဆရာပြောတာကျွန်တော်မတရားလို့တရားဘာမတရားမမြဲတာကိုမြဲချင်နေတာမတရားဘူးစင်းရဲရှိတာကိုချမ်းသာခြင်းချမ်းသာမရှိဘဲနဲ့ချမ်းသာကိုရှိတယ်ချင်းနေတာမတရားဘူးပိုင်လို့မရတာကိုပိုင်ချင်းနေတယ်ပိုင်နဲ့ချင်းနေတာတရားမတရားဘူးအဲ့တော့တရားအထုတယ်ဆိုသိသွားတယ်ဘာမှမမြဲဘူးမြဲချင်လို့မရဘူးအဲ့တော့ကိုလုတ်ကြတယ်ငြင်းချင်လို့မဟုတ်ဘူးအပြစ်တက်တာအောင်လုပ်နေတယ်တက်တာကိုရအောင်ပဲလုပ်ရတယ်ကျွန်တော်တို့ချမ်းသာခြင်းလို့လုပ်တာမဟုတ်ဘူးစည်ရဲတက်တာကိုလုပ်နေတာပိုင်ခြင်းလို့လုပ်နေတာမဟုတ်ဘူးအကြောင်းအကျိုးမြတ်နေတယ်ပဲလုပ်နေတာအကြောင်းပြည့်စုံလို့ပဲအကျိုးလေးဖြစ်တာအကြောင်းမပြည့်စုံလို့အကျိုးမဖြစ်တာကျွန်တော်တို့အလုံးတိုင်းဘာမှဖြစ်မှာမဟုတ်ဘူးဆိုတော့ဒီအသည့်တွေတည်သွားတဲ့အတွက်စိတ်ကဘာဖြစ်တော့အေးချမ်းသွားတယ်နေရတာအေးချမ်းသွားတယ်မမြဲတာနဲ့တွေ့နေတယ်လည်းမတုံ့ထုတ်တော့ဘူးစင်းရဲတာနဲ့တွေ့နေတယ်လည်းမတုံ့ထုတ်တော့ဘူးမပိုင်လို့ပိုင်တာလေးပိုင်နေခင်းလို့ပိုင်တာလေးဆုံးရှုံးတော့လည်းပိုင်တော့မပိုင်တာလို့သိတယ်ပဲစိတ်ကမတုံ့ထုတ်တော့ဘူးအေးချမ်းသွားမှာဖြစ်ပါတယ်နော်ကိလေသာကင်းသွားတာကိုပဲအေးချမ်းသွားတာအဲ့ကိလေသာကင်းတဲ့ချမ်းသာကိုပဲနိဗ္ဗာန်ချမ်းသာလို့ဒီလိုနားလည်ရမှာဖြစ်ပါတယ်ဒါတော့အိဋ္ဌဒုက္ခအနတ္တသိလို့ရှိရင်ဘာဖြစ်လဲဆိုတဲ့ဒီအိဋ္ဌတွေကဒီနေစာဒုက္ခအနတ္တကိုသိရတဲ့မြဲခြင်းနဲ့ကိလေသာချမ်းသာခြင်းနဲ့ကိလေသာပိုင်ခြင်းနဲ့ကိလေသာတွေငြိမ်းပါအမှန်တရားတိုင်းတော့ကျွန်တော်ဘာမှမမြဲဘူးလို့သိလာတယ်မမြဲဘူးလို့သိလာတာကအဝိဇ္ဇာပဲဝိဇ္ဇာပဲနဲ့ကိလေသာငြိမ်းတယ်အားလုံးကချမ်းသာသွားတယ်မရှိဘူးစင်းရဲပဲရှိတယ်ချမ်းသာအောင်ပြုပြင်ပေးနေရပြုပြင်ပေးလို့ချမ်းသာသွားတာမဟုတ်စင်းရဲတက်တာစင်းရဲလောလောလေးပြောပြကျွန်တော်လောကတမတ်ချက်ကကားစီးရင်ချမ်းသာတယ်เนาะအများပြည်ဒီလိုပဲဆိုသူကကားစီးနိုင်တယ်ဆိုတော့ချမ်းသာတယ်ပေါ့ကားစီးလို့ချမ်းသာတယ်ကားမရှိရင်သူဒီလက်ကိုဘာနဲ့သွားချီချင်းသွားဒုက္ခချီချင်းသွားရတဲ့စီးရဲတာတွေကိုပဲကားစီးတော့ညော့တယ်စီးရဲညော့တာကိုလည်းချမ်းသာတယ်အမှန်တော့တကယ်ရှိတာစီးရဲညော့တာကားစီးရင်ချီချင်းသွားတဲ့စီးရဲတွေညော့သွားတာကိုလည်းချမ်းသာတယ်အဲ့တော့လောကမှာလူတွေကကားစီးရင်ချမ်းသာတယ်လို့တကယ်ယူတတ်ရင်လေကားပေါ်ပါပဲမြို့သားပတ်စီးနေတော့ဘာဖြစ်လို့လဲကားစီးရင်ချမ်းသာတယ်ဘာအားရပတ်စီးနေလဲအောက်မစင်းနဲ့အဲ့လိုအဲ့လိုစဉ်းစားလေအဲ့တော့ကားပေါ်ကိုထိုင်စီးလိုက်ကြကြထိုင်စီးလို့ဘာဖြစ်နေလဲနင်းလားအဲ့တော့ကားစီးတိုင်းချမ်းသာတာမဟုတ်ဘူးလေကျွန်တော်တို့နင်းလားဒါပေမဲ့စိတ်ထဲမှာအဲ့လိုအားကားစီးရင်ချမ်းသာတယ်အဒီလိုပဲဆိုတော့ကားစီးတဲ့တိုင်းနဲ့နေနေတဲ့တိုင်းနဲ့နေမှဖုံထုတ်ရတဲ့လူကရှိနေတယ်။ဒီလိုရှိနေတဲ့လူမှမငယ်လေးလို့ရပါဖြစ်တယ်။ဒါကြလေဘုရားပြောပြတာကအဲ့လိုနေနေလို့သိလာဖြစ်တာ။ဒါပေမဲ့မိစ္ဆာဒုက္ခမနတ္တကိုသိလို့ရှိရင်ကိလေသာငြိမ်းပါလေ။ကိလေသာငြိမ်းတာကိုပဲဘာလို့ခေါ်လာလဲ။မိစ္ဆာဒုက္ခလို့ဖြစ်ပါတယ်နော်။ဒါကြောင့်မလို့ဒီကျန်တဲ့အချိန်15မိနစ်လို့တရားအထုတ်မှဖြစ်ပါတယ်နော်။အခုဟာလာနမောတတဒုတိယဥပ္ပယောဝိနိုင်းဒီဖတ်တိုင်းဒီဝိလေဖြွက်လေမှာဖြီတာတိတာလေးဖြီတာယုတ်ဖြီတာနဲ့ဒိုးတာတွန်းတာယုတ်ဖြီတာနဲ့ဒီယုတ်တယ်လေးကိုကြည့်လိုက်တဲ့ဘာနေတော့ကိလေသာငြိမ်းပါကိလေသာကိလေသာငြိမ်းတာလို့ပဲနိဗ္ဗာန်လို့ဆိုတာဖြစ်ပါတယ်အကြောင်းလို့ဒီနမောတတဒုတိယဥပ္ပယောဝိလေဖြွက်လေမှာသီဝရိယသမားကြီးထောင်မှာဖြစ်ပါတယ်